Hello, hello, my beloved. Poor man, just got to choose a body. Poor no guy, body pick up. My little baby, see that Mary. The Lord, the solution. You lost your can have money. Clean, baby, do a PhD. Then, generally, sorry, Arabia, Kerala, then you go to AlHilal, can learn that. AlHilal, let's see, Lord, the Mabon, the Paris, you remember, we have for PhD solution. AlHilal solution. That's exam, my baby, clean, baby, do a. No PhD, then, dear, we can learn more. Pure, that, but the can learn more. ပြောင်းရွှေ့ကြီးအနေနဲ့ယူရိုတန်း300တိတန်ကြီးရှိတယ်လို့ကျွန်တော်သိရယူရိုတန်း300တိတန်ကြီးရှိတယ်ကစားသမားဖြစ်သူနဲ့အဲဟီလာရဲ့ဂျားတွေမှာတော့စကားပြောဆိုရတာကြီးကျွန်တော်မရှိသေးဘူးပြည်ကြီးရဲ့ဘက်ကတော့ကစားသမားဖြစ်သူအနေနဲ့စာချုပ်တင်တဲ့ထက်ပြီးတော့တွေးရင်တို့မတွေးရင်တော့ဒီအပြောင်းရွှေ့ကလက်ခံဒီကန်လန်းမှုကိုသူတို့ကလက်ခံသွားမယ်အနေထားပါဒါပြင်ပြည်ကြီးရဲ့ဘက်ကပေါ့နော်ဒီ
ထားတာဒါကြောင့်တို့အနေနဲ့ရောင်းကျင်နေလက်ရှိမှာရီယဲမထွက်တဲ့အမကကံလန့်မှုမရှိဘူးရီယဲကတော့ဒီနေရာပြောင်းဒီနေရာဒီပြောင်းရွှေ့မှာခေါ်ဖို့ဆိုတာတဲ့နောက်နေ့နေရာဒီပြောင်းရွှေ့မှာအလွတ်နဲ့ခေါ်ဖို့ကိုပဲပို့ပြီးတော့သဘောကျတဲ့အနေထားပါဒါကြောင့်လဲဆိုတော့တန်တရာနဲ့တို့တွေဂျူးဂျ်ဘယ်လင်ကန်တို့ဘာလို့ကိုခေါ်ထားတယ်လို့တူရကီလူငယ်ကစားမလေးတယောက်ကိုလည်းခေါ်ထားတာမျိုးတွေလည်းကျွန်တော်ရှိတယ်ဆိုတဲ့အခါကျတော့အများကြီးတို့အနေနဲ့တုံးဆွဲသွားမဲ့အနေထားမှာမရှိပါဘူးဒီနေရာဒီပြောင်းရွှေ့မှာဆိုတော့နောက်နေ့မှာတစ်နှစ်လောက်နေလို့ရှိရင်အလွတ်နဲ့ရနိုင်မှာဆိုတဲ့အတွက်ရီယယ်မက်ဒရစ်ရဲ့ဘက်ကလည်းတရားဝင်မကန့်လန့်တာလည်းဖြစ်ကောင်းဖြစ်နိုင်မှာပါဆိုတော့ဒါပေမဲ့လို့ပေါ့နော် PSG ရဲ့ဘက်ကတော့ဘာပဲမင်းအသင်းမှာတန်းဆက်ပြီးတော့တူအောင်မင်းမတူရင်ငါတို့မင်းဒီနေရာဒီပြောင်းရွှေ့မှာရောင်းချမယ်နောက်နေ့တိကျငါတို့မင်းကိုဆက်ပြီးတော့ထားမှာမဟုတ်ဘူးနောက်နေ့ပြီးထားပြီးတော့မင်းကိုအလွတ်နဲ့တော့လက်လွတ်မှာမဟုတ်ဘူးဆိုတဲ့ပုံစံမျိုးပါဒါပေမဲ့ဗျာပေါင်တန်းတုံးယူရိုတန်းတုံးရတယ်ဆိုတော့ယူရိုတန်း300ယူရိုတန်း300ကစားမတစ်ယောက်အတွက်ဆိုတော့တကယ်သာဒီအပြောင်းရွှေ့ကဖြစ်မြောက်သွားပြီဆိုလို့ရှိရင်တော့သွားပြီဟုတ်ပြောတာကီလီယန်ဘာပီရဲ့နောက်မှာတောက်လျှောက်ဆိုလို့ကျွန်တော်ပြောင်းရွှေ့တွေကလိုက်လာတော့မှဆိုရီအာရီဗျာကလက်ရှိလိုတင်မှာသူတို့ရဲ့ဘောလုံးလောကကိုမြင့်တင်မှုအတွက်2နှစ်အသုံးစိတ်2နှစ်တာတော့တင်မှာသုံးဆွဲနိုင်ခွေကို2ဘီလီယံဘောင်း2ထရီလီယံထိလာမသိဘူး no နော်ဘီလီယံ20လားမသိဘူးသူတို့ချပြထားတယ်နော်ဘီလီယံ20လား2ဘီလီယံလားမသိဘူးချပြထားတယ်ဆိုတော့နှစ်နှစ်တော့တွင်မှာအဲ့လောက်ထိသုံးဆွဲငွေပမာဏရမယ်ဆိုတာမျိုးကတော်တော်ကြီးကိုများလုံးပါတယ်။ဒါကြောင့်လေသူတို့အနေနဲ့ပေါ့နော်လက်ရှိလိုတဲ့မှာကစားမားတွေဥရောပကကစားမားတွေအမှန်ကန်ဆွဆွခေါ်နေကြတာ။အဲ့ဒီတဲကမှကီလီယန်ဘာပေအတွက်တန်း300ဆိုတာမျိုးကြီးကတော့ဘလုံးလောကအတွက်တကယ်ပါအတိုင်းအတာတစ်ခုကြီးစိတ်ပူစရာကြီးဖြစ်လာပြီပေါ့နော်။ငွေကြီးဖောင်းပွားတာကဖြည်းဖြည်းချင်းနဲ့ပူပူပြီးတော့ဆိုးလာပြီပေါ့။ဒါဥရောပကစားမားတွေကိုကျွန်တော်ကြည့်မယ်ဆိုလို့ချင်းလည်းပဲထိုက်တန်တာမျိုးကျွန်တော်ပြီးရတာမျိုးတော့မရှိဘူးပေါ့။တိုးတိုးလည်းပဲကစားမားတစ်ယောက်ထွက်တန်း300ပြနော်။ကြောင်းရွှေ့ကြီးနဲ့တန်း300ရှိတယ်လောက်ခလာဇာနီနဲ့ဘာပီကိုလည်းဒီမှာတစ်နှစ်ကိုတန်း20 sorry တစ်နှစ်ကိုတန်း200နဲ့နှစ်နှစ်မှာတန်း400တွင်သုံးသွားဖို့ရှိရယ်ဆိုတော့ကစားမတစ်ယောက်အတွက်ကိုပဲတန်း900လောက်သုံးမယ်ဗျာနှစ်နှစ်အတော်တွင်မှာဆိုတော့ဒီတော့လိုက်ယူလောက်ဆရာပဲဒီလားဟုတ်ပြောတာကျွန်တော်နျူကာဆယ်ကိုကျွန်တော်အနေနဲ့ဒီဝယ်တော့ငါတောင်မှယူရိုတန်း300ကျော်လောက်ဖယ်တာမသိပေးရတာဗျာနျူကာဆယ်တသိန်းလုံးကိုဝယ်တာနော်နျူကာဆယ်တသိန်းလုံးကိုဝယ်တော့ငါတောင်မှအဲ့လောက်ဖယ်ပေးရတာကျွန်တော်မြန်အက်စတူမီလာတို့ဘာလို့လို့မင်းအောက်ကအသင်းလေးတွေကိုကျွန်တော်တို့သွားဝယ်လိုက်မယ်ဒါတော့ပြီးချင်မှပြရမှာကီလီယန်ဘာပီလောက်ဟောကစားမတစ်ယောက်ထွက်တဲ့ယူရိုတန်း300ဆိုတာမျိုးကြီးကဘောလုံးလောကအတွက်ဖြည်းဖြည်းချင်းနဲ့ပေါ့နော်ဒီအကြဘက်ကိုရောက်လာပြီဈေးနှုန်းနေမြင့်နေကြည့်ရမလားဒီဘယ်လိုပြောလို့ဆိုတော့ကစားမတွေရဲ့ quality နည်းလေပဲဘာပီလိုကစားမမျိုးက quality ပြည်ပြီးသားဆိုတော့ကျွန်တော်ပြောစရာမလိုပဲတန်း300ဗျာတန်း300ကျွန်တော်ဘယ်လိုလုပ်ပြီးတော့အဆင်ပြေမလဲတော့မနော်ဒီ RFD ဘောလုံးလောကတွေကိုစောက်ဝင်လာပြီဆိုကြတဲ့ကသူတို့တွေက transfer တွေကို record fee နဲ့ကြီးချလာတာပထမဆုံးနေမှာလာလာနော်နေမှာဗျာကျွန်တော် PSG ရဲ့ဘက်ကကျွန်တော်အနေနဲ့လုံးဝ Euro 222တန်းနဲ့လာမျိုးခေါ်ပလိုက်တယ်။အဲဟုတ်တယ်နော်222တန်းနဲ့လို့ခေါ်ပလိုက်တယ်ဗျာ။ပြီးလို့ရှိရင်နောက်ပိုင်းမှာကျွန်တော် Robin Hood တို့ပါလို့ Manchester City ကိုခေါ်တာမျိုးတွေကျွန်တော်ရှိတယ်ဒီဗျာ။ဟိုအစောပိုင်းတုန်းကအစောကြီးတုန်းကနော်။အဲ့တော့အဲ့လိုနောက်ပိုင်းမှာဖြည်းဖြည်းနဲ့တုံးလာကြတယ်ပြီးလို့ရှိရင်တတိယတွေအများကြီးရောက်လာတယ်။အဲ Sport Investment တွေကိုအများကြီးဝင်လာကြတဲ့သူတွေရှိတယ်။အဲ့ဒီနောက်ပိုင်းမှာကျွန်တော်တို့အနေနဲ့အဲကစားမိုင်းနဲ့ပတ်သက်ပြီးတော့ဈေးနှုန်းတွေပို့ပြီးတော့ပေးကြတယ်။အများကြီးပဲနော်ကျွန်တော်ဘာမှမဟုတ်တဲ့ကစားမားတွေကိုတန်းရာကြီးပေးနေတာတွေကျွန်တော်ရှိတယ်။ဆိုတော့လက်ရှိမှာဆော်ရီအာရီဗျာရဲ့အစိုးရကနေပြီးတော့သုံးဆွဲခွင့်လည်းပေးထားတယ်ဆိုတော့ယူရိုတန်း300ဆိုတာကြီးကဘလုံးလောကတွေတော့စိတ်ပူစရာကိုကောင်းလာပြီလို့ကျွန်တော်မြင်နေပေါ့နော်။ဘာဘီကကောင်းတာမှန်ပြီမဲ့တန်း300ဆိုတာမျိုးကြီးကအလွန်ကြုံကြီးဖြစ်သွားသွားပြီ။အလွန်ကြုံကြီးဖြစ်နေတယ်လို့ကျွန်တော်ယူဆတယ်။ဆောင်းတော့ကြည့်ရမှာပဲ။ဘာဒီဆက်ပြီးတော့ဖြစ်မလဲဆိုတော့တန်း300ဆိုတာမျိုးကြီးကတော့ဘယ်လိုမှန်းကိုနားလည်လို့မရဘူး။ဒီအပြောင်းရွှေ့မဖြစ်ဖို့ပဲကျွန်တော်မျှော်လင့်နေ။ဒီအပြောင်းအရွှေ့မဖြစ်ဘူးပဲကျွန်တော်မျှော်လင့်နေဒီအပြောင်းအရွှေ့ဖြစ်လာပြီဆိုလို့ရှိရင်နောက်ဆက်တွဲတွေနဲ့ဥရောပဘောလုံးရဝန်အတွက်ကတော်တော်ကြီးကိုစိတ်ပူစရာကောင်းလာမှာဗျကြည့်ရမလားဟိုကျွန်တော်တို့အနေနဲ့နောက်ဆုံးမှာဘာမှဘောလုံးလောကနဲ့ပတ်သက်ပြီးတော့စိတ်လွှတ်ချစရာကောင်းတော့ခြင်းမရှိပဲနဲ့တခုခုဆိုလို့ရှိရင်တော့ငွေတက်ထိုင်တဲ့အသင်းကပဲအကြအားလုံးကိုပိုင်ပြီးတော့တိုင်ပတ်သွားတာမျိုးကျွန်တော်ဖြစ်နိုင်တယ်ဆိုတော့ဒီအပြောင်းအရွှေ့ဖြစ်လာမလားကျွန်တော်ကြည့်ရမယ်ယူရိုတန်း300နဲ့ကန်လန်ထားတဲ့ PSG ထံကိုအဲဟီလာကကစားမပတ်နဲ့တော့စကားမပြောရသေးဘူး
Sang lo cia, ni guru belum minyak le. Juru tentu yang ane pabiku kena thara. No, suni cia mau, alu cia di mana?